စရာကောင်းတဲ့နေရာတော့ EAOLI ဘဏ်ရဲ့ NPU credit card နဲ့ဖြတ်သွားပါမယ်။ EAOLI ဘဏ်ရဲ့ NPU credit card ဆိုလို့ကျွန်တော်တို့တူတူထားနိုင်တယ်။ပြန်ပဒေါ်လာလဲနှုန်းကျပ်1183ဝန်းကျင်ရှိနေရာကနေဒေါ်လာလဲနှုန်း1164ကျပ်အထိအနည်းဆုံးကျဆင်းမှုဖြစ်ပေါ်ခဲ့တယ်လို့ဈေးကွက်အတွင်းကသိရပါဗျ။ဇွန်လ4ရက်နေ့ဒီကနေ့ပြန်ပဈေးကွက်မှာဒေါ်လာအဖွင့်ဈေးဟာဝယ်ဈေး1168ကျပ်ရောင်းဈေး1180ကျပ်နဲ့ဈေးစာဖွင့်ခဲ့ပြီးဗဟိုဘဏ်ရဲ့သတ်မှတ်ဒေါ်လာလဲနှုန်းကတော့1189ကျပ်ဖြစ်ပါတယ်။ပြီးခဲ့တဲ့ဇွန်လနောက်ဆုံးပတ်ကပြင်ပဈေးကွက်ဟာဒေါ်လာလဲနှုန်း1183ကျပ်ဝန်းကျင်ရှိခဲ့ရာကနေဒီနေ့မှာတော့1164ကျပ်အထိဒေါ်လာကို20ကျပ်နီးပါးကျဆင်းလာခဲ့တာဖြစ်ပါတယ်။ဒီနေ့ပြင်ပဈေးကွက်မှာဖြစ်ပေါ်နေတဲ့ဒေါ်လာဈေးအခြေအနေနဲ့ပတ်သက်ပြီးနိုင်ငံခြားငွေလဲလုပ်ငန်းလုပ်ကိုင်နေတဲ့ကိုကျော်ထွန်းမင်းကအခုလိုပြောပါရစေ။အရင်နေ့ကစားချင်အများကြီးနည်းနည်းကျပါတော့။ကျောင်းဝင်ကတော့အေးတာပေါ့။ဒီနေ့ဈေးကတော့နောက်ဆုံးဈေးကတော့အကျဆုံးပေါ့နော်။ဒီနေ့ထဲမှာအကျဆုံးဈေးပဲပေါ့။65 66ကရင်ဒီမှာ50ဟုတ်တယ်70ကျော်စက္ကန့်လေးပေါ့ဟုတ်ကဲ့50 20လောက်ပဲစားပြင်ပဈေးကွက်မှာရှိတဲ့ဒေါ်လာလဲနှုန်းဟာဇွန်လလကုန်ပိုင်းအထိဒေါ်လာကို1180ကျပ်ဝန်းကျင်ဈေးဖြစ်ပေါ်ရာကနေဇွန်လလတရက်နေ့မှာတော့ဒေါ်လာကို1186ကျပ်ဝန်းကျင်အထိကျဆင်းခဲ့ပြီးဇွန်လလ၄ရက်နေ့မှာဒေါ်လာလဲနှုန်းဟာဝယ်ဈေး1164ကျပ်နဲ့ရောင်းဈေး1168ကျပ်ရောက်တဲ့အထိဈေးကျဆင်းမှုဖြစ်ပေါ်ခဲ့တာဖြစ်ပါတယ်